ောင်ကြီးမြို့နယ်တောင်လေးလုံးကျေးရွာအုပ်စုမှာတိဆောက်ထားတဲ့ကြာမင်းကြီးရက်ချက်စေုံကနေစွန့်ထုတ်လိုက်တဲ့အနံစိုးတွေကြောင့်စေုံရဲ့လေအောက်ရက်မှာရှိတဲ့ကျေးရွာပေါင်း900ကဒေသခံပြည်သူတွေမှာကျမ်းမာရေးဆူဆူဝါထိခိုက်နေပြီးရေစိုးတွေကြောင့်လည်းရင်းနေတော်ရီနဲ့စပားပင်တွေတိတ်ကြီးပျက်စီးနေတယ်လို့လက်တွေ့ခံစားရသူတွေကဒီပြည်ကိုပြောပါတယ်ဒီမင်းဆော့ဆော့ဘိုင်းပေါ့9နိုင်ပတ်ဝန်းကျင်တော့ပေါ့အဲ့ချိန်ကျတော်တော်နန်းနေအဲ့ချိန်ညမှာစပြီးတော့ပဲရေပုတ်သွန်တာလားတို့တော့ကိုတွေးမိရယ်ပေါ့နော်ဒါပေမဲ့နေကင်းပိုင်းလည်းနေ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 တော့နန်းနေအဲ့လိုမရဘူးနန်းလုံးလို့တအားနန်းနေဂျာမင်းကြီးစိတ်ုံနဲ့ကလျက်ကြီးရမှာရှိတဲ့စာတင်ကျောင်းကကျောင်းလူကျောင်းသားတွေဟာစိတ်ုံကစွန့်ထုတ်လိုက်တဲ့အနံ့စိုးတွေကိုနှိမ့်စင်ရှူဆိုင်နေရပါတယ်အနံ့အရန်ပြင်းလာရင်ကလေးတွေကောင်းမှုဓာတ်တွေရှိပြီးအခန်းတကားတွေပိတ်ထားရတယ်လို့ကျောင်းဦးကြီးကဆိုပါတယ်။ရှင်စူးစူးနန်းနန်းတော့ကဲ။ကောင်းမှုဓာတ်ပေါ့ဒီမှာအဲ့အနဲ့လေးဓာတ်ထွက်လာတော့ကောင်းမှုတွေအဲ့လိုတခါရေပိတ်ထားရတယ်အဲ့ဒီအမျိုးမျိုးရှိတယ်။အဲ့ငါအနန်းကတတ်သားတယ်နေဆုံးမှာအရမ်းနေတယ်။သူခိုင်းဆိုဒီမွေးကင်းစားတယ်ပေါ့။အဲ့ဒီဝင်းတက်ဆေးမအေးပေါ်တရားလာလို့ပေါ့နော်။အဲ့လိုမျိုးဖြစ်တယ်အဲ့ပြီးလူကြီးတွေဖြစ်များတယ်။ဒီကလေးတွေအစုပ်တွေပေါ့နော်။ဒီကြက်တားလေးအဲ့ဒီဘိုးတွေပေါ့။ဒီအမျိုးဆိုပေါ့ယောဂါပေါ့ဂျာမင်းကြီးစေုံကစွန့်ပစ်လိုက်တဲ့ရေစိုးတွေဟာမင်းကြီးပြစ်နေပြီးဒီကားကတောင်တူတဲ့စိုက်ပျိုးရေးမှအသုံးပြုနေတဲ့ရေထဲဝင်သွားတာကြောင့်ရေမြောင်းတွင်းကငားတွေနဲ့မြောင်းတစ်လျှောက်မှရှိတဲ့အပင်တွေတည်ဆုံးခဲ့ပါတယ်ဒါအပြင်စပားဆိုင်နေတဲ့ကောက်ဆိုင်တမတွေဟာစွန့်ပစ်ရေတွေကိုထိတွေ့နေရတာကြောင့်ခြေထောက်တွေရာရန်ကအနာရီဖြစ်လာလို့စိတ်ကုနေရတာတွေလည်းရှိပါတယ်ကျမကြီးစေုံကျတော့လေထဲအာရီဦးလီပေါလီဆင်းလို့ကျမတို့အရနာဖြစ်တဲ့နောက်ပြီးတော့အဲရနာရီအတူတူနဲ့မပြောက်ဘူးနောက်ပြီးတော့ဆေးတွေထိုးရတယ်ဆေးခန့်တွေတွားရတယ်ပြောက်ထဲမှာလေအနံလေးတအားဖြစ်လို့ခလေးလေးဆိုရင်နေကြတယ်နောက်ပြီးတော့ခလေးလေးလေးကပိန်ပြီးချုံလေးအတဝါကြီးဖြစ်လာတယ်ဆက်ကျမကြီးရချက်စေုံကတာဝန်ရှိသူတူကတော့အနံစိုးတွေရေစိုးတွေမထွက်အောင်ဆောင်ရွက်နေတယ်လို့ဆိုပါတယ်ရေစိုးတန့်စင်တဲ့ကံလေးရှိတယ်ရေတော့အဲ့ဒါတွေကိုကျွန်တော်တို့ကမသုံးတော့ဒီအီဘာပိုဒရာတို့ရဲ့ရေစိုးတန့်စင်တဲ့ဆက်ကြီးလုပ်ပြီးတော့နိုင်ငံသားတွေမှာတော်ဝဲထားတယ်အဲ့ဒါလုပ်နေတယ်အဲ့ဒါတွေမလိုတော့တော့ကျွန်တော်အဲ့ဒါတွေပြန်ဖုံးတယ်ဖုံးနေတဲ့ကံရေကြီးဖုံးရင်တော့ဒီဟာပေါ်လာပေါ်တော့လေတိုက်တော့နဲ့ဘယ်နာမလဲမြင်ပါနာဒါပေမဲ့အဲ့လိုနာအောင်လဲကျွန်တော်တို့အနာစိုးတဲ့ဆေးကြီးဖိနေတော့ထုံးနေပြန်လုပ်ပြီးတော့ရချက်စယုံကိုလွန်ခဲ့တဲ့6နှစ်ကျော်ကတိဆောက်ခဲ့တာပါစွန့်ပစ်လိုက်တဲ့ရေစိုးရေညစ်တွေဟာနိုင်ငံခြားသောခရီးသွားတွေအများဆုံးလာရောက်လည်ပတ်တဲ့အင်းလေးကန်တွင်းကိုစီးဝင်သွားတယ်လို့ရွာသားတွေကပြောပါတယ်ကျွန်တော်ခွန်စော်ဦးပါ